အခြေခံအဖြစ်တော့ aluminum ဗရင်ပေါက်တွေတကားပေါက်တွေနဲ့ cutting wall တွေ vertical member တွေ horizontal member တွေကိုရွေးချယ်ဖို့အတွက်ဒီအခုဖော်ပြထားတဲ့အခြေခံအဆင့်တွေကိုစဉ်းစားပါတယ်vertical member ဖြစ်တဲ့ margin ကိုရွေးဖို့အတွက် simply supported beam လား continuous beam လားဆိုတာကိုကြည့်ပြီးတော့data တွေစုမယ်ပြီးရင် data တွေ formula တွေထည့်ပြီးတော့ရလာ IS ကိုရှာမယ်movements of inertia ကိုရှာမယ်ပြီးလို့ရှိရင်အဲ့ဒီ movements of inertia နဲ့ကိုက်ညီမဲ့ဒါမှမဟုတ်ရင်လည်းအဲ့ဒီ IS တက်ကျော်မဲ့ profile တွေကိုရွေးချယ်အသုံးပြုရပါတယ်horizontal member ဖြစ်တဲ့ transcend ကိုရွေးရင်လည်းအဲ့လိုပါပဲ wing load ကိုစဉ်းစားမယ်အဲ့ဒါနေပြီးတော့ IS ထွက်လာမယ်နောက်ပြီးတော့မှန်ရဲ့ weight ကိုထည့်စဉ်းစားပြီးတော့ IY ကိုရှာမယ်ပြီးရင်အဲ့နှစ်ခု IS နဲ့ IY နဲ့ကိုက်ညီမဲ့ဒါမှမဟုတ်ရင်ပိုမဲ့ profile ကိုရွေးချယ်ပြီးတော့အသုံးပြုရပါတယ်အဲ့ဆိုရင်ကျွန်တော်တို့ AutoCAD စီကိုခဏလောက်သွားကြည့်အောင်အခုကျွန်တော် design လုပ်ဖို့အတွက်လိုအပ်တဲ့ဒီဗရင်ပေါက်လေးရဲ့ vertical member ကိုကျွန်တော်တို့ရွေးချယ်ဖို့လိုအပ်ပါတယ် outer frame အတွက်ကိုတော့ကျွန်တော်တို့ထပ်ပြီးတော့မစဉ်းစားပါဘူးဘာလို့လဲဆိုတော့ outer frame က structure ရဲ့ opening မှာ structure ရဲ့ wall ကို direct facing လုပ်မှာမို့လို့ကျွန်တော်တို့ wing load က outer frame ကို affect ဖြစ်မှာမဟုတ်ပါဘူးအဓိကကတော့ vertical member ကိုပဲ affect ဖြစ်မှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ margin ရဲ့ profile ကိုရွေးဖို့ကျွန်တော်စဉ်းစားပါမယ်လောလောဆယ်ကျွန်တော်မှာရွေးချယ်လို့ရနိုင်တာဒီ margin အသေးတစ်ခုရှိမယ်နောက်နည်းနည်းကြီးရဲ့ margin ရှိမယ်နောက်တကယ်လို့ဒီအကြီးမှမရဘူးဆိုလို့ရှိရင်ကျွန်တော်အနေနဲ့ reinforce လုပ်မှာပါအဲ့တော့ကျွန်တော်ဒီ width နှစ်ခုကတူတဲ့အတွက်ကျွန်တော် trapezoidal လောက်ကိုစဉ်းစားရပါမယ်ဒီကောင်ကsimple supported beam မှာဒီမှာရှိနေတဲ့ width က 2a နဲ့ 2b နဲ့တူပါတယ်1 meter 1 meter အဲကြတော့ a နဲ့ b နဲ့လည်းတူမှာပါ deflection limit က l over 200ပါအဲ့တော့ကျွန်တော်တို့ဒီ formula ထဲမှာထည့်ပြီးတော့စဉ်းစားပါမယ် AW 5l square minus 4a square the whole square divided by 1920 EF A ကကျွန်တော်တို့ခုနတွေ့ထားတဲ့ဒီ member ဒီတန်ဖိုးဖြည့်ရမှာပါ W က wing load ပါဒီနေရာမှာ wing load ကို 1 kPa လို့ကျွန်တော်တို့ထည့်တတ်ပါမယ်ပြီးရင် L square ကကြတော့အမြင့်2 meter ရှိတဲ့အတွက်ကျွန်တော်တို့2 meter ကိုထည့်သုံးရမှာဖြစ်ပါတယ်အခုတော့ 4 square to the whole square ပြီးရင်1920 E ဆိုတာကတော့ modulus of elasticity F ကကြတော့ deflection limit L over 200နဲ့ကျွန်တော်ထည့်သွင်းစဉ်းစားပါတယ်တကယ်လို့ L over 200ဆိုတော့ကျွန်တော်2 meter ကို200နဲ့စာရင် 0.1 ရမယ်10 mm ရမယ်တကယ်လို့ဒါ15 mm ထက်ကျော်လို့ရှိရင်တော့ကျွန်တော်က15 mm နဲ့ပဲထည့်တွက်မှာပါအခုက15 mm ထက်ငယ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်10 mm ကိုပဲကျွန်တော်ထည့်သွင်းသုံးပြမှာဖြစ်ပါတယ်ရလာမယ့် unit က centimeter 4ပါအဲ့တော့ကျွန်တော် AutoCAD မှာပဲထည့်ပြီးတော့တွက်ကြည့်အောင်ဒါဆိုရင် ISA အတွက်က member A အတွက် IS ကကျွန်တော် 13.43 00595 ရမယ် ISB အတွက်ကလည်းအလျားတူတဲ့အတွက်ဒီတန်ဖိုးပဲရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီကောင်ပိတ်လိုက်မယ် ISA ကကျွန်တော်ရလာတဲ့တန်ဖိုးက 13.430059 ISB ကလည်း 13.430059 ဒီနှစ်ခုရဲ့ပေါင်းလက်ကကျွန်တော်တို့လိုအပ်တဲ့ IS ဖြစ်မှာပါအဲ့တော့ကျွန်တော်ဒီနှစ်ခုကိုပေါင်းကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရလာမယ့်အဖြေက 26.8601 centimeter 4 ရမှာပါအဲ့တော့ကျွန်တော်တို့လိုအပ်တဲ့ IS ကဒီကောင်ပါ centimeter 4အဲ့တော့ကျွန်တော်တို့မှာရှိနေတဲ့ member တွေကိုတစ်ချက်ကြည့်မယ်ကျွန်တော်မှာရှိတဲ့ဒီ member ကအသေးက 6.9898 ဆိုတော့ကျွန်တော်မှာ7လောက်ပဲရှိမယ်အဲ့တော့ကျွန်တော်ဒီအသေးကိုသုံးလို့မဖြစ်ပါဘူးအဲ့တော့အကြီးကကြတော့ကျွန်တော် 18.02
ပေးနေပါသေးတယ်အဲ့တော့ကျွန်တော်တို့လိုအပ်တာက 26.86 အဲ့တော့ကျွန်တော် reinforce လုပ်ပါမယ်ဒီနေရာမှာကျွန်တော် aluminum band sheet နဲ့ကျွန်တော် reinforce လုပ်မယ်အဲ့တော့ဒီဟာရဲ့ဒီ profile တစ်ခုလုံးရဲ့ IS ကိုရဖို့အတွက်ကျွန်တော်တို့ mass property ဆိုတဲ့ command ကိုသုံးပါမယ် massprop ဆိုတဲ့ command ပါဒီ command ကိုသုံးဖို့အတွက်section drawing က bound ပိတ်နေတဲ့ polyline ဖြစ်ုံနဲ့လည်းမရပါဘူး region ဖြစ်နေရပါမယ်ကျွန်တော်အဲ့တော့ region မဖြစ်ရင် region ဖြစ်အောင်လုပ်ရမှာပါအခုကျွန်တော်ဒီ drawing ရတဲ့ region ဖြစ်ပြီးတော့ကျွန်တော်တခါတည်းဒီ command ကိုသုံးမယ် massprop enter ကျွန်တော် select လုပ်မယ် enter ဒါဆိုလို့ရှိရင်ကျွန်တော်ဒီတန်ဖိုးကိုရလာမှာဖြစ်ပါတယ်ကျွန်တော် copy ကူးမယ်ဒါဆိုရင်ကျွန်တော်ရလာမယ့် IS က 29.3673 cm4 အဲ့တော့ကျွန်တော်ဒီကောင်ကိုသုံးလို့ရပါတယ်ဒီနေရာမှာ mass property ကိုသုံးတဲ့နေရာမှာ centroid က 0.0 ဖြစ်နေမှာပဲမှန်ပါမယ်တကယ်လို့ 0.0 မဟုတ်ဘူးဆိုလို့ရှိရင်လည်း 0.0 ကိုရွှေ့ပေးရမှာဖြစ်ပါတယ် 29.36 ဆိုတော့ကျွန်တော်ဒီ reinforce နဲ့ဒီမာလီနဲ့အတွဲကိုကျွန်တော်သုံးရမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်